ဘာလို့စနေနေ့ညနေ3:00ကိုထုတ်ပြန်ချက်အရာရောင်တိုင်းထဲမှာပူးတွေးတဲ့လူနာ960ကျော်တွေ့ခဲ့ပြီးအင်းစိန်မြို့နယ်ကမာရွတ်မြို့နယ်နဲ့မြောက်ကလာပါမြို့နယ်တို့ကပူးတွေးလူနာ900ကျော်နဲ့အများဆုံးတွေ့ရှိခဲ့တာပါပူးတွေးလူနာအခြေအနေနဲ့ပတ်သက်ပြီးဒရင်ရိုက်ဥထားတဲ့ဒရင်တောက်ခင်းကျင်းကျောင်းကိုဆက်သွယ်မြင်ကြည့်ပါပါအဲ့တော့ခင်းကျင်းကျောင်းရေမနေ့ကတော့ထုတ်ပြန်ချက်အရာပြောမယ
အဲ့တော့အခုလက်ရှိကိုဗစ်ကူးတာရေးစင်တာတွေမှာရောကူးတာနေတဲ့အခြေအနေတွေကဘယ်လိုရှိလဲ? ဟုတ်ကဲ့ဟုတ်ကဲ့ဒီမှာဆိုတော့ရှင်သူတို့ရောက်ကွာအလိုက်ကိုကိုယ်တို့ကနာဆိုရင်တော့ပြောတော့ကိုယ်ကလည်းရေးစိတ်ဆုံးဆောင်နေတာမှာတင်ထားပြီးအခုလက်ရှိမှာဆိုရင်အင်းဆိုင်ရာနေစိတ်ဆုံးပြန်ရောက်ရတယ်နော်ပိုလိုဒီနာကျန်ကောင်မှာဆိုရင်အများဆုံးနေတဲ့ပြောင်းပြီးတော့ထားရရှင်သူတို့ရှင်လက်ရှိဦးစိတ်မျိုးနဲ့မှာဆိုရင်ပိုလိုဒီနာနှစ်ထောင်ဆောင်နှစ်ပြည့်ရှိနေပြီဆိုလို
ဒီနေ့ဆက်တဲ့စီစီဘို့ကိုတဲ့ကျမရေးဌာနကိုပေါ့နော်တန်းကျမရေးဌာနကိုတွေ့ရလှူရန်ပြီးတော့ပြောင်းပေးထားရပေါ့နော်လက်ရှိမှာလည်းသူတို့ကိုဗစ်တက်စီစီဘို့ကိုစုဆောင်နေရပြည့်ရင်သူတို့ဟိုဥမာအနေနဲ့ပေါ့နော်တက်ဆွမ်းနေကိုတက်ဆွမ်းနေကိုလည်းလုပ်ဆောင်နေရပေါ့နော်လက်ရှိမှာလည်းဆက်တရားလည်းအစီအစဉ်ဖြစ်နေရပေါ့နော်သူရဲ့အခုလက်ရှိစုဆောင်ကြရရဆိုရင်တန်းကျမရေးအခုဒီလိုစီစီ
ဒီနေ့ကတော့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